ားဆိုကိုကလေးကအရန်ချမ်းသာနေလို့များတယ်ဘာမှမဆိုဘူးကားရည်တွေလည်းရွေးရဗျာဟိုတိတ်လည်းမလို့ပြီးပါလေလို့သူများရမြင်တော့အရင်လေးအရန်များချမ်းသာနေတာ fashion ဆိုင်ထောင်လိုက်လိုက်အဲ့ဆိုတော့ fashion ကျင်းဖွင့်လိုက်လိုက်ဟယ်လိုကျန်ပေးနေမိတော့ကျန်ပေးလိုက်တာအဲ့ဆိုရင်တော့ခုန fashion ဆိုင်နဲ့ကျင်းပေါ့ဒီအားမပေးရင်တော့စိတ်ဆိုးမှာfashion ဆိုင်ထောင်လိုက်ဟမ် fashion ဆိုင်ထောင်လိုက် fashion ဆိုင်ထောင်လိုက်လိုက်အဲ့ဆိုတော့ fashion ကျင်းဖွင့်လိုက်လိုက်ကျင်းလို့ fashion ဆိုင်ဟုတ်ဟဲ့လို့ကျန်ပေးတယ်မိရမကျန်ပေးလိုက်တာကျန်ပေးတယ်အဲ့ဆိုရင်တော့ခုန fashion ဆိုင်နဲ့ကျင်းပေါ့ဒါကြည့်ရအောင်မပေးရင်တော့စိတ်ဆိုးမှာဟုတ်ပါရဲ့ CY တခုပေါ့စားလို့ချင်တဲ့စိတ်ချရှိတာစိတ်ကူးရှိတာအမှန်တိုင်းပြောရရင်တော့ကျွန်တော်ကအဲ့လိုမျိုး CY တခြားနောက်တစ်ခုကိုပြောင်းလို့ပို့တော့စီစဉ်တော့မရှိပါဘူးဟုတ်လေဆိုတော့ကျွန်တော်ကိုယ်တိုင်ဒီလုပ်ကိုရွေးချယ်ခဲ့တဲ့လုပ်ဖြစ်တဲ့အတွက်ကြောင့်ဒီလုပ်ပေါ်မှာတစ္ဆာရှိရှိနဲ့ကျွန်တော်လုပ်ချင်တယ်။ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေ။အဲ့အတွက်ကြောင့်အခြားစီးပွားရေးကတော့ခုနကပြောသလိုကိုယ်တိုင်လည်းအများကြီးမကျွမ်းကျင်တာလည်းပါတယ်ပေါ့နော်။ဒီလုပ်ကိုပဲကျွန်တော်အသက်ဒီလုပ်နဲ့ပတ်သက်ပြီးတော့အကောင်းဆုံးဖြစ်အောင်လုပ်ဖို့ပဲလုပ်လို့ဆင်တာ။ဆင်ပါဟုတ်ကဲ့။ဟုတ်အဲ့ဆိုကိုယ်တိုင်လည်းအရန်ချမ်းသာနေလို့များကျောင်းမဆိုဘူးကားရည်တွေလည်းမရွေးရဗျာဟိုတိတ်လည်းမလုပ်ဘူးပါလေလို့သူများရမြင်တော့အရင်လေးအများချမ်းသာနေတာပဲအဲ့လိုမျိုးမေးလာကြရောမဟုတ်ရောင်းရဲတင်းတိတ်တယ်ဘယ်လိုမျိုးလဲချမ်းတော့ချမ်းသာတယ်ဒါပေမဲ့စိတ်ချမ်းသာတယ်စိတ်ချမ်းသာတယ်ပေါ့နော်ခုနကပြောသလိုကျွန်တော်မြန်မာငွေအများကြီးရှိတာမရှိရထက်အဓိကကကိုကိုယ်တိုင်စိတ်ချမ်းသာဖို့ကအရေးကြီးဆုံးလို့ကျွန်တော်ကထင်တယ်လို့ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်တို့ဟိုခုနကပြောသလိုပေါ့ကျွန်တော်ကကြောက်ကြုံနဲ့စားရလဲဖြစ်တယ်ဒီနေ့စားနေပဲစားရမယ်ဆိုတော့ဖြစ်တယ်။ကျွန်တော်တို့ကအဲ့ဒါကြီးအရေးကြီးကိုအရေးကြီးကကျွန်တော်စိတ်ချမ်းသာဖို့အရေးကြီးတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်ကိုယ်တိုင်စိတ်ချမ်းသာအောင်နေတယ်။ကျွန်တော်ကိုယ်တိုင်စိတ်ချမ်းသာအောင်ကျင့်ကြံတယ်။ဒါပေမဲ့ကိုယ့်ရဲ့စိတ်ချမ်းသာမှုကသူများစိတ်ဆင်းရဲခြင်းတော့မဖြစ်အောင်ရှောင်ရအောင်ပဲနော်။အဲ့ဒီအတွက်ကြောင့်ဒါကြောင့်ကျွန်တော်ခုနကပြောသလိုချမ်းသာနေလို့လားလို့မေးရင်တော့ဟုတ်ကဲ့ကျွန်တော်အရင်ချမ်းသာပါတယ်ဒါပေမဲ့အဲ့ဒါပါလဲဆိုတော့စိတ်ပေါ့စိတ်ချမ်းသာပါတယ်။ဆိုတော့ခုနကဘာလုပ်နေလဲလို့မေးရင်တော့အိမ်ထဲမှာရှိပါတယ်။ကျွန်တော်ပြီးစောပါတယ်။ပြီးပါရင်ကျွန်တော်ဟာစေကူပန်ဟင်းလေးပါလေချက်စားတယ်အဲ့လိုတပည့်တွေနဲ့ပေါ့ဟင်းလေးပါချက်စားတော့ချက်တတ်လို့ဟင်းကဟင်းကကြိုက်တာကြိုက်တာမီနူးပေးလိုက်ချက်တယ်ချက်ပြအဲ့ဒါတော့ရတယ်ဘာလို့လဲဆိုတော့ကျွန်တော်ကနေကြောက်တယ်အဲ့ဒါအိမ်ဆိုလဲကျွန်တော်ကခွဲနေတာဟုတ်အမေတို့ကတော့ဒါဟိုဘက်နှလန်းကြော်မှာကျွန်တော်လည်းကျွန်တော်နားမှာပဲရှိတာပါအဲ့တော့ကျွန်တော်ခွဲနေရဆိုတော့ဘာလဲဖြစ်လေဟင်းချက်တဲ့အခါကျရင်ကိုတယောက်တည်းကိုတယောက်တည်းပဲပြုတ်လို့ရတာတယောက်တည်းပဲပြုတ်တာအမေတို့ပို့တဲ့ဟင်းနေလေနေတိုင်းအမေကအင်းအမေကနေတိုင်းကျွန်တော်စီကိုပို့ရှာပါတယ်ကျွန်တော်အမေကဘယ်လိုလဲဒီဆိုင်ပါဒါပေမဲ့ခါလီမျိုးမှာပေါ့ကျွန်တော်လည်းပြင်းတဲ့အခါမျိုးပါပေါ့ငငယ်ချင်းတွေရောက်တဲ့အခါမျိုးတပည့်တွေနဲ့အလိုစုပြီးချက်စားခြင်းတဲ့အခါမျိုးဆိုရင်တော့ကျွန်တော်ကိုယ်ဟင်းချလိုက်တယ်ပေါ့ဒါဟင်းချက်ပြန်စားကြရပေါ့ဟင်းကတော့တော်တော်များများချက်တတ်တယ်ဘာလို့လဲဆိုတော့ဒီလိုပဲလေဟိုယောက်ျားလေးဆိုတာဟိုတခြားအလုပ်တွေလည်းလုပ်ကြရမယ်။အိမ်ထဲမှာနေတဲ့ခါကျရင်လည်းကိုယ်ချက်စားခြင်းချက်စားလို့ရရင်ဟင်းကောင်းကောင်းကိုအကွက်ကိုချက်စားတတ်ရမယ်လို့ပဲကျွန်တော်ကပြောတယ်။အဲ့အတွက်ကြောင့်အိမ်လည်းဟောကျေးဇူးနဲ့ပရိသတ်တွေအားလုံးပရိသတ်တွေအားလုံးဒီ2021မှာစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့ဆက်ဆရရအခုဆိုရင်လုပ်ငန်းကံကံတွေလည်းဟိုဘာဖြစ်အားလုံးအကြက်တဲနေကြတာလေ။အဲ့အတွက်ကြောင့်ဒီထက်မကပိုးပြီးတော့အဆင်ပြေပြီးလူရဆန္ဒရပြုတ်ကြပါစေလို့ကျွန်တော်အစီအမံတောင်းပန်ပါတယ်အားလုံးစိတ်ချမ်းသာကြပါစေ